အားလုံးပဲမင်္ဂလာပါဒီထဲဟာလေးဒါအစိတ်ကျဲလို့တဲ့အချောင်းလေးပေါ့နော်သူ့ရဲ့ထဲကအောင်လေးကိုဖြုတ်ပြပါဆိုလို့ဖြုတ်ပြမှာဖြစ်ပါတယ်သူ့ကိုဒီဘက်ဒီကနေဖြုတ်အောင်မှာဖြစ်ပါတယ်ဒီဒါလေးကိုအရင်ဖြုတ်မယ်ပြီးရင်ဒီဥစားကိုဒီလှည့်ဖြုတ်ရမှာနော်လှည့်ဖြုတ်လို့မနိုင်ဘူးတောက်ပြီးတော့ဒီမှာဒါလေးကိုပေါ်ကနေပြီးတော့ဒါလေးကိုဖြုတ်ဖို့တော့ဒါလေးကိုထောက်ပြီးတော့တောက်ဖြုတ်တာဖြစ်ပါတယ်နော်ဒီပေါက်ထဲမှာဒါခုနကတော့ဒါဒီကနေပြီးတော့ဖြုတ်လိုက်ဒီမှာအပေါက်လေးရှိတယ်ဒီပေါက်ထဲမှာဒီမှာဒီမှာနှက်ရှိပါတယ်အဲ့ဒါကိုဖြုတ်အောင်ဖြစ်ပါတယ်ဒီကောင်မှာနော်ဒီမှာဟိုဒီမှာလှည့်ဖြုတ်အောင်ဖြစ်ပါတယ်ပါကြက်ထားတာဒီမှာတွေ့ရတယ်မတန်တူတန်လေးတော့ဒါကြက်တာဖြစ်ပါတယ်ဖြုတ်ချင်ဒီဘက်ကိုလဲဒီမှာလှည့်ဖြုတ်အောင်ဖြစ်ပါတယ်အဲ့တော့လှည့်ဖြုတ်အောင်ဖြစ်ပါတယ်ပြုတ်သွားပြီဖြစ်ပါတယ်အပေါဆိုတော့ဒီမှာဖြုတ်လိုက်ပြီဖြစ်ပါတယ်ဒါကိုဟိုဘက်ကနေပြီးတော့တုတ်တန်ရဲ့sorry ဒီအတန်ရဲ့အုံလေးကိုဒီဘက်ချမ်းကနေပြီးတော့ဆွဲဖြုတ်မှာဖြစ်ပါတယ်ရပြီနော်တူရဲ့ထိုင်နော်ထိုင်နေတာဒီချောင်းလေးကထိုင်ဒီဒါလေးကခုန
ညောင်းထဲမှာသူကပြေးနေမှာဖြစ်ပါတယ်မဆိုတော့စီဒီမှာချောနေလားဒါလက်ပြကွာဒီကွာကကစားမယ်ဟာဟောဒီမှာဒါလေးကခုနစောပြတယ်ဒီမှာမြောင်းတော့လားအဲ့မြောင်းထဲမှာအတက်ဆင်းနေသူကကစားနေတာဖြစ်ပါတယ်အာချီစိတ်ကျဲဟိုဖြုတ်ပြခြင်းဖြစ်ပါတယ်ဒီမှာဒါသူ့ရဲ့အထိုင်ဒီအနောက်ကနေပြီးတော့ဒီမှာနော်ဒီကနေပြီးတော့စောကဒီမှာနက်ဒီကနေဒီနောက်မှာကနေဒီကနေပြီးတော့ဒီမှာဒီအတန်ကိုဒီဘက်ကိုရှောင်ပြီးတော့နော်ဒီမှာဒီအတန်ကိုဒီဘက်ကိုရောက်အောင်ရှောင်ပြီးတော့ဒီမှာဆိုရင်ဒီမှာဖြုတ်တက်လုပ်လို့ရပါတယ်နောက်ပြန်တက်မယ်ဆိုရင်လည်းဒီမှာသူ့ရဲ့ဒီမှာသူစားပြေးထားတဲ့ဟာဒီမှာချောနေတာသူ့ရဲ့မျက်နှာစာဒါချောနေတာဒါပင်နဲ့ညာပါနော်အပေါ်နဲ့အောက်ပါဒါဒီအသားလေးကိုခုနပြောတဲ့မြောင်းထဲမှာအပေါ်အောက်ပြန်ထားမယ်နော်ဒီမှာဒီဘက်ကျတော့မဲမဲကြီးဒါမဲဒီအမဲနေရာမဟုတ်ဘူးနော်ဒီမဲနေရာဒီတိုင်းပဲနေမှာပေါ့ဒီတိုင်းပဲနေမယ်ဒီတိုင်းပဲနေမှာဒီမှာဟုတ်လားဒီတိုင်းမှာဒီမှာဒီလိုမျိုးလေးဒီကြားထဲမှာပေါ့နော်ပြီးတော့ဒီပေါက်ထဲကိုဟိုဘက်ကနေမူလီနဲ့ဖမ်းရမှာဖြစ်ပါတယ်ဒီမှာလဲသူ့ကိုအဲ့မူလီကိုဒီမှာလဲဖမ်းတာတစ်ချက်ရှိပါတယ်မှန်တယ်လားဒီခုနကလာတာဒီဘက်ကလာတဲ့မူလီကိုပို့ပြီးတော့ခိုင်မြဲအောင်ဒီကနေပြီးတော့လဲဖမ်းပါတယ်ဒီမှာဒါလေးလဲဒီလိုမလာတဲ့အချိန်မှာနော်ဒီလိုမလာတဲ့အချိန်မှာဒီမူလီပေါ်ပါတယ်နော်ချထားရင်မပေါ်ပါဘူးမလာရင်ဒီမူလီပေါ်တယ်ဒါဆိုရင်ထုတ်တက်လို့ရပါပြီနော်ပေးရနေပဲသူကဒီမှာနော်ဒီလိုသူထိုင်တန်းနဲ့မှာဒီထိုင်တန်းမှာထိုင်တန်းလေးရှိတယ်ထိုင်တန်းမှာထိုင်တန်းကဒီနေရာမှာနေမှာပေါ့ဒီမှာသူဟိုလေးကိုကြက်လို့ရှိရင်ဒါလေးကလည်းဒီနက်ကိုတဲ့ဟာလေးကဒီကွာလေးနဲ့တက်တဲ့ဝင်ရမှာဖြစ်ပါတယ်ချောနေတဲ့မျက်နှာစာကအပေါ်အောက်ပါနော်ချောနေတဲ့မျက်နှာစာကပေါ်အောက်အထဲမှာ၄တောက်တုံးနေနော်၄တောက်တုံးလေးကအဲ့ကွာကြားလေးတွေကိုဒီအပေါ်အောက်နေအောင်ဖြစ်ပါတယ်ပြီးရင်ဘေးကနေပြီးတော့နောက်ကိုပြန်တက်ရမှာဖြစ်ပါတယ်အဲ့မှာအနက်ပေါက်နဲ့အရှိရအနောက်ကအထိုင်နဲ့အခုတက်လိုက်တဲ့အုံနဲ့တဲ့လားမတဲ့လားဆိုဝဲဦးလင်းနဲ့ပေါက်တယ်ထိုးထည့်ပြီးတော့ညှိလို့ရပါနော်ဝဲဦးလဲကိုဒီတိုင်းပဲအနောက်ကထည့်မှဆိုထည့်ရခက်ပါတယ်ဆက်ကိုထောင်လိုက်ရင်ဆက်ကိုအဲ့ခေါင်းပိုင်းကိုထောင်လိုက်ရင်ပို့ထည့်လို့အဆင်ပြေမှာပေါ့နော်ဒီတိုင်းပဲဆိုဒါထည့်ရခက်တယ်ခေါင်းပိုင်းကိုနော်အခုအဲ့လိုမျိုးတစ်ထောင်လာတော့တခုထောက်ပြီးထောင်ခေါင်းပိုင်းထောင်လိုက်ဆိုတော့မှအပေါက်နော်တက်တူအပေါက်ကိုမြင်ရတယ်ခေါင်းပိုင်းထောင်တဲ့အခါကျတော့ပြီးတော့ဝဲဦးလဲနေလဲအဲ့အပေါက်ကိုညှိပြီးတော့နော်တဲ့အောင်ပေါ့ဒီအထိုင်အပေါက်နဲ့အရှိကဘွားရှိတဲ့အပေါက်နဲ့တဲ့သွားတာဒါဆိုရင်ခုနပြောတဲ့ဒီဘုံချောင်းလေးဒီထည့်လို့လွယ်သွားတော့နော်ပူလီချောင်းလို့
ထောင်ပြီးထည့်တော့ပြီးရင်ဆဲကောင်းလေးကိုထောင်ပြီးထည့်ပြီးတော့ပြမှာဖြစ်ပါဒါကဟုတ်လေအသေးလေးနဲ့ဒါအစဟိုအစမ်းကြတယ်ပေါ့နော်အခုလိုအကြီးနဲ့လဲပြီးတော့အားနဲ့ကြမှာဖြစ်ပါတယ်မောင်းနှံလေးကိုထောင်ထားပြီးတော့လေဒီအောက်ကနက်ကိုကြက်လို့ရပါတယ်အဲ့ဒါလည်းကြက်ထားဖို့လိုပါတယ်အဲ့ဒါသူ့ရဲ့ဘိန်းကိုပြန်တက်မှာနော်ဒီဘိန်းကိုပြန်တက်တဲ့နေရာမှာဒီကလစ်အရေးကြီးရနော်ကလစ်ဒီကလစ်လေးဆွဲလေးကအတွင်းဘက်ကိုငုံနေအောင်နော်အဲ့ဆွဲလေးကဒီမှာကြိုက်လေးရှိတယ်အဲ့ကြိုက်လေးတွေငုံနေအောင်အဲ့လိုကြိုက်တဲ့ကိုငုံနေအောင်ဖြစ်ပါတယ်အကယ်လို့အဲ့ဆွဲလေးကအပြင်ထွက်နေမှာဆိုရင်စင်ထွက်နေလို့မရအောင်နော်ပြင်ထွက်နေကဲလို့ဆက်နေတဲ့ခါကျရင်ဘိန်းရွဲလေနေမှာဖြစ်ပါတယ်အဲ့ဆွဲကြီးကပြောင်းပြန်ဖြစ်နေလို့လည်းမရပါဘူးငုံနေတာအထဲကိုထည့်ထားမှာနော်အဲ့ဒါမှအမှန်ဖြစ်မှာနော်ငုံနေထဲကိုထည့်ထားမယ်အဲ့တော့မူလီနဲ့သူ့ကိုဖိလိုက်တဲ့ခါကျရင်အပြင်ကမူလီလုံးနဲ့ဖိလိုက်ရင်သူကဘိန်းကိုဖမ်းလာပြီးတာအထက်ကလေးနဲ့ဆိုတော့ဘိန်းကြီးပဲလဲစရာအကြောင်းမရှိတော့နော်လွတ်နေလို့ရှိရင်ဘိန်းကြီးပဲလဲမှာနော်အဲ့လိုပေါ့နော်ဘိန်းကြီးပဲလဲမယ်စက်နေလိုက်ရင်ဘိန်းကြီးပဲလဲမယ်ဒီဆွဲလေးကအထဲမရောက်နေဘူးဆိုရင်အဲ့လိုပြန်တက်တဲ့နေရာမှာရေးကြည့်ပါတယ်။ဘာဖြစ်လဲဆိုခုနကထည့်ထားတဲ့ကလစ်လေးနေရာမပြောင်းတော့ရေးကြည့်ပါတယ်။ပြီးရင်အဲ့ဒါကိုကြက်နည်းနည်းကြက်သွားအောင်ပေါ့နော်။ပေါ်ကနေပြီးတော့တူလေးနဲ့တောက်နည်းနည်းရိုက်ချတော့နော်။လက်နဲ့ကြက်တယ်ပို့ပြီးတော့ကြက်သွားအောင်။အဲ့တော့မှစောစောကကလစ်ကိုတူညှပ်ပြီးဖမ်းထားနိုင်နော်။ကလစ်ကိုဖမ်းထားနိုင်ညှပ်ရိုက်တာပေါ်နဲ့တောက်ပြီးရိုက်ချလိုက်ရင်ကလစ်ကိုတူဖမ်းထားအောင်ပြီးရင်ဒါအထိန်ကြီးပေါ့ဒီမူလီလေးလည်းတတ်ထားဖို့လိုအပ်ပါတယ်ဒါဆိုရင်တော့အားလုံးအဆင်ပြေကြမယ်လို့ထင်ပါတယ်